kini piome di practical aspect in the management of the diabetes saru majakana jabu ni ma ba majakana jabu ni ma khana khana pyo de speaker si le mya la bi dilaw di pyo ni da ja de kin na ga ro di tan ja yin ko la bi ro tet pho pye mu ro kaung ni bi no a di ni ro tan nai dilaw ma pye ya aw jino pyo ba ma ma lo le so ro guidelines is to be po ja ba American Diabetic Association European Association to Study Diabetes EASD ba aro hello di WHO po la de guidelines ya de international or national guidelines ya mya lo wa ji de ta ro clinician ne a lai lo light phat pi lo ba lo wa ma ma ti u phet ya lo jano di ni pyo me chao ni ya lo low wa clinical practice ma take a twitch on yame, share a real situation here, clinical scenarios, little to not Timbiama, Chipa. And in an interesting film, Timbiabo, you at Harvard, and not quarrel, these schools can pay a yard as well. International Diabetic Federation or IDF. I do guidelines, it take miare osa, clinicians, to the being primary care level, machine, PC people, primary care physicians, a council, Masuru, any hardy yet. Do they have any more? Do they have you sweat to like you? And I don't do down in 70 ma guideline to go to that. Any poma, she can be looked up to the jamuru. Those are not how I'm here. Those are a colo guidelines you go up you there. Literature based to cook your valley me. And our source card here in Utah up your bar. Hello. Say you come on your brother, but diabetes are common pillars. So it's quite common, very, very common non communicable diseases. The prevalence of diabetes is increasing year by year. Along the bida, no. 2015 data ya do kabawa masi ya luda tamang liya sangata na diabetes pion. Then ni ko ngata na utiye. That means it's a lot, no. Ngata nsa yung utamyo ni balaw siya. Then ni ko diabetes ni yung utamyo ni balaw pio pio tua. Hello. Since the Liwa, Liya Dasan Gadas, 2015, so good, did a boom yala be. Did a boom, you are a 2020, Jolau Su Yen Pian, Dangaya, Jolau Piatom, and Southern people. Estimate look as a truth, then Nanganya Dita, your teacher, I'm a peanut. Hello, you know, Nimachila Lucien. 2011 ma 366 million 2015 ma 415 millions ne 2013 ma 552 ဆိုတာအဲ့ဒါတွေကဖြစ်နေတာကတိတဲ့ဟာတွေပေါ့အဲ့ဒီအောက်မှာမတိတဲ့ဟာတွေကဘာလောက်ရှိလဲဆိုတော့ 200 millions people are diabetes က undiagnosed ဖြစ်နေတယ်ဒါကြောင့်ဆရာတို့ရှိကိုရောက်လာတဲ့အခါမှာ diabetes ဒီမတိတော့မတိဘူးဒါပေမဲ့ကိုယ့်ရှိရောက်တဲ့အခါမှာ complication ကဝင်ပြီးသားဖြစ်သွားတယ်Undiagnosed type 2 diabetes, it has been going on for 4 to 5 years before coming to you, and then they have already developed chronic complications like retinopathy, nephropathy, peripheral neuropathy. Some of them they have already developed myocardial infarction and then stroke. A little bit is wrong. သူကအပေါ်မှာသိတဲ့ဟာပဲရှိတယ်အောက်မှာမသိတာတွေအများကြီးရှိနေပါသေးလားဆိုတော့လူတိုင်းလူတိုင်းကdiabetes ဖြစ်ဖို့ potential ရှိနေတယ်ဆိုတော့အသိလေးတော့ဝင်သွားကြပြီ။ဒါဆိုရင် diabetes ကို generally သွေးတစ်ခုဖောက်တဲ့အခါမှာ diabetes ကို screen လုပ်တင်လားလို့မေးရင်လုပ်ရင်မမှားဘူး။လက္ခဏာမပြဘဲနဲ့ diabetes ဖြစ်နေဖို့များတယ်ဆိုတော့စိတ်နဲ့သွေးဖောက်တိုင်းကျန်းမာရေးမကောင်းလို့သွေးဖောက်တိုင်း blood sugar လေးကိုထည့်ပြီးတော့ဖောက်မယ်ဆိုလို့ရှိရင်ဘာသာဒီဥစ္စာတော်တော်လေးကိုဖောက်တင်တဲ့ဟာOxford Handbook of Clinical Medicine မှာဗာပြောထားလဲဆိုတော့ don't forget to draw the blood to check the blood sugar whenever the needle is inside the vein လို့ပြောထား vein ထဲမှာရှိနေတော့ needle တစ်ချောင်းရှိရင် sugar စစ်ဖို့မမေ့ပါနဲ့တဲ့အလောက်တောင်သူက encourage လုပ်ထားဒါအခြေချင်းအပြင်ကျွန်တော်တို့က diabetes ကိုအခါအားလို့စစ်ပါဆိုပြီးတော့စစ်တဲ့အခါမှာဆိုလိုတာက waste of money မဖြစ်ပါဘူးเนาะအဲ့ဒီမှာဘာလို့လဲဆိုတော့ undiagnosed diabetes ကအများကြီးပဲကျွန်တော်ဆောစောပြောသလိုပဲအဲ့ဒီဟာကြောင့်မလို့ complications တွေတေကုန်တဲ့ပမာဏလည်းအများကြီးပဲဒီထဲမှာမှကျွန်တော်တို့လို low and middle income countries တွေမှာနေတဲ့လူတွေက 80% လောက်အဲ့ဒီမှာဖြစ်ဆောစော total เนาะ prevalence ရဲ့ 80% လောက်က low and middle income countries တွေမှာဖြစ်အဲ့တော့
4 out of 5 diabetics now live in the developing countries like us. ကျွန်တော်ရှိမှာတော့ကျွန်တော်ရှိရလူတွေကရှိဖို့ chance ကများတာပေါ့နော်အဲ့တော့ world population က230အတွင်းမှာ2000ကနေပြီးတော့2030ထိအောင်တိုးတာ 37% ပဲတိုးတယ် population growth rate က 37% ပဲတိုးတယ် diabetes growth rate က 114% ရှိအဲ့တော့ population growth ကို3ဆကျော်နော်လောက်က diabetes growth rate ဖြစ်အဲ့တော့ diabetes ရှိဆက်များအောင်ပါပဲများနေအောင်ပါပဲအခုလည်းနေ့စဉ်နဲ့များတွေ့နေအောင်ပါပဲ diabetes ကို clinician တွေဆက်ကုနေအောင်ပါပဲ diabetes မရှိရင်တော့သမင်းတော်မင်းနဲ့ငတ်ဖို့ဖြစ်လာ diabetes ရှိနေတဲ့ diabetes control ရအောင်ကြိုးစားနေတဲ့ဂျားထဲမှာလည်း complication တွေဝင်နေတာပဲဝင်ရင်လည်းဆက်ကြည့်နေအောင်ပါပဲဆိုလိုတာက diabetes ကိုတိုက်ရင်ဘာပဲဖြစ်ဖြစ် effective management တဲ့အဆင်ပြေတယ်နော်အဲဒီကော diabetic patient populations ကအဲ့လိုထပ်ထပ်ထပ်ပြီးတော့များလာမှာပဲများလာတဲ့ဥစ္စာတွေအတွက်ကိုကknowledge ပိုင်းဆိုင်ရာမှာပို့ပြီးတော့ updated knowledge တွေကိုကျွန်တော်တို့ကရနိုင်ဖို့လိုတယ်ပေါ့ဒီမှာကြည့်လိုက်လို့ရှိရင်နိုင်ငံရဲ့အရှိနေနောက်မှာကပ်နေတယ်အိန္ဒိယနဲ့ China population wise ကလည်းတော်တော်ကိုကြောက်စရာကောင်းလောက်အောင်တန်းကထောင်ထဲချီနေတာဟိုဘက်ဒီဘက်ကပ်ပြီးတော့ diabetes တွေများနေတာ infectious တာဖြစ်ရင်တော့မမတပြည်လုံး diabetes ဖြစ်သွားနိုင်တယ်နော်ဆိုလိုတာက highest number of peopleall over the world ma china နဲ့ india မှာအများဆုံးဖြစ်အဲ့တော့ bear figure ကိုဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့2011မှာ china မှာ90 million ဆောက်ကနေပြီးတော့2013မှာ129 million ဖြစ်သွားမယ် india မှာ61 million ကနေပြီးတော့2013မှာ101 million ဖြစ်သွားမယ်ဆိုလိုတာကသူတို့ရဲ့ growth rate ကအများကြီးများနေတယ်ကျွန်တော်တို့ဟိုဘက်ဒီဘက်မှာเนาะအဲ့တော့အစားအသောက်နေချက်ကြည့်လိုက်ရင်တိတ်မကွာဘူးစံစားတယ်နောက်တစ်ခုကတော့ရှေ့တောင်အာရှမှာ regionally တူတယ်ဒါကြောင့်မလို့ဥရောပနဲ့သွားရှင်စရာမလို့ရှေ့တောင်အာရှမှာရှိတဲ့နိုင်ငံတွေမှာဒီနိုင်ငံတွေမှာလည်းများနေကျွန်တော်တို့နိုင်ငံတွေမှာလည်းများလာအခု obesity တွေတဖြည်းဖြည်းနဲ့များလာတယ် diabetes တွေများလာတယ် lifestyle တွေပြောင်းသွားတယ်ကျွန်တော်မကွေးမှာရောက်ခါစားတော့တောင်းအလူတွေလာလို့ရှိရင်ဘာနဲ့လာလဲဆိုရင်လေကင်းတဲ့ကနေပထမလမ်းလျှောက်လာတယ်အဲ့ဒီရွာနေပြီးတော့တာဆုံရောက်အောင်လမ်းလျှောက်ရတယ်ပြီးမှပဲကားစီးရတယ်နောက်ပိုင်းပြောင်းကန်နေကြတဲ့ခါကျတော့ရွာကနေပြီးတော့เนาะနည်းနည်းသေးတဲ့မြို့ထီအောင်မော်တော်ဆိုင်ကယ်နဲ့လာတယ်တရုတ်ပြည်ကနေပြီးတော့သွင်းလိုက်တဲ့မော်တော်ဆိုင်ကယ်တွေအကုန်လုံးနှစ်ယောက်စီးတယ်သုံးယောက်စီးတယ်တခါလေလူနာကအက်စမာ severe asthmatic attack ရနေတော့ရှင်းနေတော့နဲ့ညှက်ပြီးတဲ့ခါကျဈေးအောင်ခေါ်လာတယ်အဲ့တော့ဆိုလိုတာတဖြည်းဖြည်းနဲ့ energy consumption ကနည်းလာပြီးတော့လူတွေကနည်းနည်းတော့ရေသာခိုးလာတဲ့သဘောဖြစ်လာတာပေါ့เนาะလမ်းနေလည်းတိတ်မလျှောက်တော့အဲ့မှာတဖြည်းဖြည်းနဲ့ diabetes ရဲ့ population ကြီးကလူတွေချင်းချင်းနဲ့မျက်စိရှိမှာဝလာတဲ့ဆီချိုတွေများလာအဲ့တော့ကမ္ဘာနဲ့အဝန်းကအဲ့လိုဖြစ်လာဆိုတော့ဖြစ်တယ်အကုန်လုံးဒီနေရာအနှံ့ပြားမှာအခက်အခဲတွေကြောင့်မလို့เนาะအချိန်တွေက rush ဖြစ်တယ် exercise လုပ်ဖို့ opportunity ရှာမပေးဘူးလမ်းမလျှောက်တော့ဘူး lifestyle က fast food တွေများလာတယ်အလုပ်လုပ်ရင်းနဲ့မြန်မြန်ပြီးအောင်စားတယ်ဆိုင်ဆိုင်နဲ့ပဲတဖြည်းဖြည်းနဲ့ diabetes ပိုဖြစ်လာတယ်ပေါ့နော် International Diabetic Federation က Vice President နာတော့ပြောလဲဆိုတော့ Many people all over the world they have been using less energy nowadays and they will be going from living room to the toilet by the car in the future and now so it's ကားတွေလည်းပေါ်တာအောင်နော်နောက်ဆုံး scooter လေးနဲ့ဖြစ်ဖြစ်ဘယ်သွားမလဲဆိုအိမ်သာသွားလိုက်အောင်မယ်ဆိုပြီးတော့ကျတော့အေကန်းနေရနေပြီးတော့ scooter လေးနဲ့သွားရင်သွားနိုင်မယ်ဆိုတော့အဲ့လောက်တောင်သူကဒါများလာတာအကြောင်းလေးသူပြောတော့C-Firm, caring for well-being.